မင်္ဂလာပါခင်ဗျာလူသားတွေကမိမိတို့ရဲ့စိတ်တွေကိုဘယ်လိုထားရမလဲစိတ်ထားတက်မြောက်ရေးစိတ်ထားမြတ်ရေးစတဲ့သဘောတရား33ချက်ကိုရှင်မရှင်များအတွက်လာရောက်မျှဝေပြီးမှဖြစ်ပါလေသိုင်းဆရာသူတေဒီဖုံမြင့်တွေးရဲ့စိတ်ထားတက်မြတ်ပါတယ်စာအုံးမှလာရောက်မျှဝေပြီးချင်းဖြစ်ပါတယ်နံပါတ်1မလဲမရှောင်တာလို့စိတ်ပြည့်စရာစိတ်ဆင်းရဲစရာတွေတွေ့ကြုံတဲ့အခါမှာယောနီတော်မနာတီကာယနှလုံးတွင်းတာကအကောင်းဆုံးဖြစ်တယ်အဆိုးတွေကအကောင်းကိုရှာပြီးတင့်တင့်လောက်ပတ်စွာနှလုံးတွင်းတက်လာရင်စိတ်ထားမြတ်တူဖြစ်လာမယ်။နံပါတ်1လူတကာကိုမယုံသင်္ကာရှိပြီးရံလိုတက်တဲ့လူဟာမိမိကိုယ်၌ကစိတ်ပုံမှန်မဟုတ်ဘဲခြွေရင်းချက်တစ်ခုခုရှိနေတတ်တူဖြစ်တယ်။အဲ့ဒီလိုဖြစ်နေတဲ့သူဟာစိတ်ထားမြတ်ဖို့မပြောနဲ့စိတ်ထားတတ်တူတောင်မဖြစ်သေးဘူး။စိတ်ဟာတကူကြည့်သူရဲ့နံပါတ်3စိတ်ဟာတကူကြည့်သူရဲ့အမျိုးသေးစိတ်ဟာလူမှာဘာမဆိုဖြစ်နိုင်တာမှန်တယ်မြတ်ဖြစ်အောင်လုပ်လို့ရတယ်လက်နဲ့လူဟာအဲ့ဒီစိတ်လက်နဲ့ပိုင်ရှင်ပါစိတ်ထားတတ်ရင်စိတ်ထားမြတ်လာဖို့မုတ်ချတည်ကြတဲ့အကြောင်းတရားဖြစ်တယ်နံပါတ်4အကောင်းကိုစိတ်ကူးဘဝကိုပြုပြင်ဖန်တီးနိုင်တဲ့ကြံ့ခိုင်ရေးကြံ့မာရေးပညာရေးတွေနဲ့ပတ်သက်တဲ့စိတ်ကောင်းတွေကိုဒါမွေးမြူနေ။အဲ့ဒီလိုမွေးမြူရာကအချိန်ကြာလာရင်စိတ်ထားတတ်သူဖြစ်လာမှာမလွဲပါဘူး။နံပါတ် 5 မလွဲမရှောင်တာတဲ့အဆိုးကိုဥပ္ပခါတရားနှလုံးတွင်းပြီးလက်ခံပါ။နံပါတ်6အလုပ်လုပ်နေရမှာမောကြီးပန်းကြီးအလောတကြီးမလုပ်နဲ့။အလုပ်လုပ်ရမှာစိတ်မောလူမောမဖြစ်ခင်အနားယူရမယ်။အလုပ်လုပ်တဲ့အခါမှာလဲကိုယ်ခန္ဓာကိုဖြေလျော့ထားရမှာဖြစ်တယ်စိတ်တင်းကြကိုယ်တင်းမှဖြစ်မနေဘူးမခုနဲ့တင်းကပေးလာတဲ့အခြေအနေတွေဖြစ်သည်မအကြောင်းအကောင်းကြီးသဘောထားပြီးအကျိုးအမြတ်ရရှိအောင်ကြံစည်အားထုတ်လုပ်ကင်ရမှာဖြစ်တယ်ဖြစ်သည်မအကြောင်းအကောင်းလို့ထားနိုင်တဲ့စိတ်မွေးရမယ်နံပါတ်8အချိန်တစ်ခုကိုအတီးပြုတ်ထားပြီးအချိန်မှန်မှန်လေ့ကျင့်ခန်းဝင်ရပါမယ်အချိန်မှန်ရင်းဒီပင်လေစိတ်ရတကူပါပဲအဲ့ဒီအချိန်မှာအခြားလူကိစ္စဘာဟီယဟူသည်မကိစ္စကြီးငယ်အားလုံးလို့ကိုဖယ်ရှားရမယ်စိတ်ကတစိတ်သေးပဲထားရမယ်နံပါတ်9စိတ်လွင့်ပါမှုမဖြစ်ဖို့ဓတိတရားအပ္ပမာဒဓမ္မကိုအချင်းကျင့်သုံးအထူးကျင့်သုံးကင်ဆွဲရမှာဖြစ်တယ်။နံပါတ်10ကိုယ့်အဖြစ်တွေဆင်းရဲဒုက္ခတွေကြီးကိုဒါမတွေးမနေနဲ့။ကိုယ့်ဘဝကောင်းတာလေးတွေလည်းတွေးကိုယ့်ဘဝရဲ့အကျိုးပေးကောင်းမှုဖြစ်တဲ့ကျမ်းမာရေးကောင်းတာအိမ်ဆောင်ရေးအဆင်ပြေတာကိုလည်းတွေးတော်စဉ်းစားအာရင်ထုတ်ယူရမယ်။အဲ့ဒီစိတ်ငြိမ်းချမ်းမှုရှာတာပဲ။အဲ့ဒါစိတ်ငြိမ်းချမ်းမှုရှာတာပဲနံပါတ်7လူဘဝရဲ့မတည်မြဲတဲ့သဘောမိမိကိုယ်ကိုအဆိုးမရတဲ့သဘောတင့်တယ်ရောက်ရဲမှုရဲ့ချမ်းသာတဲ့သဘောတွေကိုအစဉ်ဉေနှလုံးတွင်းပါအဲ့ဒီအရာတွေကိုနှလုံးတွင်းချင်းနဲ့ဘဝအစဉ်မပြေမှုတွေကြောင့်ညှာစွာတုံ့လုံမှုမဖြစ်ပဲစိတ်သက်သာရာရလာမယ်အဲ့ဒီလိုနှလုံးမတွင်းတက်ရင်စိတ်မတည်ငြိမ်မှုတွေစိတ်မချမ်းသာမှုတွေဖြစ်မှာအမှန်ပဲနံပါတ်7စိတ်မှာပူပင်သောကတွေကင်းခြင်းအတိတ်ဒါမကပဲအနာဂတ်ကိုပါထည့်ပြီးမတွက်ပါနဲ့အတိတ်ကပြန်မရနိုင်တဲ့အရာအနာဂတ်ကမဖြစ်သေးတဲ့အရာပဲအဲ့ဒီတော့လောလောဆယ်စဉ်းစားယနေ့ကိုစဉ်းစားပါညအရာဝန်ချိန်ထိလုတ်ကင်နေထိုင်သွားမိကိုစဉ်းစားပါအဲ့ဒီလိုစိတ်ထားတက်လာရင်တော့ကကင်းတန်တလောက်ကင်းမယ်73
Say ma, say yo, say nya, a tui, pure ma, a long ma tui, moin puye. Toka, moin puye, ga, gong de a pig kende, a load the cuckoo, a mere lonely yama babe. Sally. So in the kaisa tui, eddy kaisa, machine nine bulu, machine nine lo, a sozo, balo pian nine malay, go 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 meji, a sozo. ซูซงกูช่องชาผู้ไม่ผิดไหนเอริอซูซงอซูซงกูก้าวอ๋องปิเปลี่ยนผู้อีซิซิจังซีอาถุสิทธากูมะม้าอ๋องอสินสินจังซียามเองสังฆาสิทธิ์ซินเยลีลูซินเยลีเวสิทธิ์ออกจะลีลูออกจะลีเวสิทธิ์เป่ยสิทธิ์สิทธิ์ซินเยออกจะอยู่มะกะลูวาเปสิบีเอราสิทธิ์มะท้านตัยหากะ တဖြည်းဖြည်းရှုံရှုံတာပေါ့စချောက်အချို့ကမတရားဝေဖန်တယ်မတရားဝေဖန်တာဟာမနာလို့မှုကြောက်ပဲအဲ့ဒီမနာလို့မှုဟာတင့်ကိုဂုံပြူတာပဲဖြစ်တယ်စာကြည့်ရင်တိတာပါတယ်ဘာမှအတော့မကြတဲ့လူတယောက်ကိုဘယ်သူကမှပြစ်တင်ဝေဖန်နေမှာမဟုတ်ဘူးစခုနဲ့လက်ငင်းပြဿနာကိုဒါဖြေရှင်းလုပ်စရာရှိတာတွေအရေးကြီးရင်ကြီးတယ်လို့ဆောင်ရွက်ပြဿနာတစ်ခုဆိုရင် ပြဿနာတစ်ခုရင်ဆိုင်ရတဲ့အခါဆိုင်ရာအချက်အလက်တွေရှိရင်ချက်ချင်းဖြေရှင်းအလုပ်ပြီးမြောက်စေဖို့စီမံခန့်ခွဲမှုတာဝန်ခွဲဝေမှုကြည့်ကြကိုကဲမှုတွေကိုကျွမ်းကျင်နားလည်အောင်လုပ်ဆက်ရှိရန်သူကိုတုတ်ပြန်ဖို့ဘယ်တော့မှမကြံစီနဲ့စစ်မြေပြင်ကရန်သူမျိုးမဟုတ်ရင်မတုတ်ပြန်တာကကောင်းတယ်ရန်သူကိုတုတ်ပြန်ဖို့ကြံစီရင် ရန်သူထက်ကိုမှာပူပြီးဆုံးရှုံးနေစကူဟိုတုန်းကကိစ္စကိုဟိုတုန်းမှာပဲထားပြီးတာတွေပြီးစီလို့တဘောထားအဲ့ဒါတွေကိုပြန်လဲသွေးပြီးစိတ်မကောင်းဖြစ်နေတတ်သူဟာစိတ်ထားမြတ်သူဖြစ်မလာနိုင်ဘူးနှစ်ဆယ်ဘာကိစ္စကိုပူပန်တယ်လဲပူပန်နာကိုမီွေ့မီမြပူပန်တင့်တယ်လို့စင်ရင်စင်စားလိုအပ်တာထက် ပိုးပြီးပူပန်ရင်စိတ်ထားတွေမကုန်နိုင်ပါတယ်။၂၁ညအိတ်မပျော်ဘူးလားအိတ်မပျော်တာကိုတိတ်ဆိတ်မပူနဲ့အိတ်မပျော်လို့မသိဘူးကျမ်းမာရေးကိုထိခိုက်စေတဲ့အရာကအိတ်မပျော်တာမဟုတ်ဘူးအိတ်မပျော်တာကိုအကြောင်းပြုတဲ့စိုးရင်ပူပန်ခြင်းပဲဖြစ်တယ်အိတ်မပျော်ရင်ထပြီးတစ်ခုခုလောက်ပါအဲ့ဒီလိုမလောက်ချင်းအိတ်ချင်လာတဲ့အထိအစာဖတ်ပါ၂၂ကိုယ့်ရဲ့သဘောတရားကိုယုံကြည်လေးစားပါဖရာတရား ယုံယုံကြည်ကြည်စိတ်ကကိုးကွယ်ပါယုံကြည်ကိုးကွယ်နိုင်ဒါနဲ့အမျှစိတ်ထားပြောင်းလာပါလိမ့်မယ်ဖရာတရားတန်ခါကပေးတဲ့စိတ်ထားဟာတတိနဲ့အတိကိုပေးယုံမကအရာအလုံးကိုပြောင်းလဲပြေဆုံးစေနိုင်ပါတယ်၂၃ကိုယ့်ရဲ့စိတ်ပူပင်တော့ကဖြစ်နေရတဲ့ပြဿနာကိုဖြေရှင်းပြီးရှေးဥစွာဆိုင်ရာဆိုင်ရာအကြောင်းတွေကိုရှာရှာပြီးရင်တုံတက်ပြီးတော့ဆုံးဖြတ်ဆုံးဖြတ်ပြီးဆောင်ရွက်ဆောင်ရွက်
ဖြစ်နေပြန်ရင်ဘာပြဿနာလဲအဲ့ဒီအဲ့ဒါဘာကြောင့်ဖြစ်လဲဖြစ်ရှင်းတဲ့နီလန်းအဲ့ဒါတွေကိုစာရေးပေါ်မှာရေးချလိုက်အဲ့ဒီမှာပြဿနာပေါ်မှာစိတ်ထားတက်လာမယ်26သူများကိုလိုက်မတုနဲ့ကိုကိုကိုသာဆန်းစစ်အရေးကြီးတာကကိုယ့်ရဲ့ပင်ကိုတတိကိုမြူအောင်လို့ပို့ပါပဲ27ကျေးဇူးမတိတတ်တဲ့ လူတွေကြောင့်စိတ်ဆင်းရဲခြင်းမဖြစ်စေဖို့အရေးကြီးတယ်။လူဟာကျေးဇူးမတိတတ်တဲ့တရားဝါဖြစ်ကြောင်းရှေးဥစွာတိမှတ်ခံယူရမယ်။သူတစ်ပါးရဲ့ကျေးဇူးတုတ်ပြန်မှုကိုမမျှော်လင့်ပါနဲ့။မိမိရဲ့စိတ်ပျော်ရှင်ချမ်းသာချမ်းမြေ့မှုအတွေ့သူတစ်ပါးရဲ့အကျိုးစီးပွားကိုဆောင်ရွက်ပါ။ကျေးဇူးတိတတ်ခြင်းဟာလူရဲ့တဘာဝဇယိုက်မဟုတ်ဘူး။လေ့ကျင့်ရရှိတဲ့ဇယိုက်လက္ခဏာတာဖြစ်တ
ตะเสยยางไงนุ่งดาสิเดลูตะยามมาตะหยอดตาตุ่ยจ่องยะเดวีทุกข์หมู่โจตุ้ยมะปูบามาเนะ27อสร้างกงจูซาปิอลุกโกลุบบาเอรี่ลูลุบปี้ยินตูตะบ้าเยเวบันหมู่โกกะยุไส่มะนี่บาเนโกโกโกสร้างเสเวพามาอซวยอุบัตตังกินบีติ่นติ่นยาโกอจูปิ่มเมตูตะบ้าเยเวบันเจ็กโกลักขันยามเมนะสักโก ကိုယ့်ရဲ့စိတ်ချမ်းသာမှုကိုမေ့ပြီးအခြားသူတွေရဲ့စိတ်ချမ်းသာမှုကိုလည်း
လုပ်ပေးနိုင်သူလည်းဖြစ်လာရင်စိတ်ထားမြတ်သူဖြစ်လာမယ်။၃၀ကိုယ့်ရဲ့ဆင်းရဲတဲ့ဘဝအခြေအနေကိုအချိန်ပြီးပြီးတွေးမနေပါနဲ့လှုပ်ရှားရှိတာလှုပ်တစ်နေ့ဖြစ်ရမယ်ဆိုတဲ့မျှော်လင့်ချက်ထားအဲ့ဒါမှစိတ်ထားမြတ်သူဖြစ်လာမယ်ဆင်းရဲတာကိုပဲစိတ်ကတွေးနေရင်ဆင်းရဲခြင်းကတာရှိမှာပဲ။၃၁အတိအဖွဲကိစ္စလေးများမပြောပါတော့အခြေအနေပြောင်းလဲမှုများကြောင်း စိတ်အနှောက်အယှက်မဖြစ်ပါစေနဲ့အတိအဖွဲကအရေးကြီးတဲ့စိတ်ချမ်းသာမှုကိုဖျက်ရင်နှစ်နာလပါတယ်။၃၂တောကစိတ်ကိုငွေထားရင်စိတ်ထားလည်းမမြတ်နိုင်ဘူး။ကျမ်းမာရေးလဲထိခိုက်နိုင်တယ်။စိတ်ထောင်းကိုကြည်တတ်သူဟာစိတ်မှာလုံးဝအရှုံးမပေးရသူဖြစ်တယ်။အဲ့ဒီလူမျိုးဟာအရာရာကိုရှုံးတဲ့လူပဲဖြစ်တယ်။၃၃စိတ်ထားမြတ်လူမှန်သမျှဟာယခုဘဝမှာလဲ ကောင်းစားကြတယ်ယခုဘဝမကောင်းစားလဲနောက်ဘဝမှာပြန်ကောင်းစားနိုင်တယ်စိတ်ဟာကံတရားကိုဖန်တီးတဲ့အရှင်သခင်ပဲမိမိတို့ဟာမိမိရဲ့စိတ်တွေကိုအကောင်းဆုံးဖြစ်အောင်တတိယနဲ့ရှင်ပြီးကိုကိုကိုတုံ့တက်ဝေဖန်နိုင်ဖို့ပဲလိုပါတယ်ရှင်မရှင်များလဲမိမိတို့ရဲ့စိတ်တွေကိုပြည့်ပြည့်ဝေဖန်တုံ့တက်နိုင်ကြပြီ စိတ်ကောင်းစိတ်မြတ်များထားနိုင်ကြပါစေ ယေရှုပါ